88အရေးတော်ပုံအခြေပြုထူလိုက်တယ်မောင်မြမနွေဦးတော်လိုင်းကြီးဟာအတွေးခေါ်ညီညွတ်မှုအဖွဲ့အစည်းညီညွတ်မှုလုပ်ငန်းညီညွတ်မှုဆိုတဲ့ညီညွတ်မှု၃ချက်နဲ့ပြည့်စုံနေတာကြောင့်တော်လိုင်းကြီးမုတ်ချအောင်မြင်မယ်လို့ယုံကြည်တယ်ဒီစကားဟာအကြသေးခင်ကမှຫນွေဦးတော်လိုင်းကြီးမှကြားဆုံးခဲ့ရတဲ့88မျိုးဆက်ကိုချင်းမီပြောခဲ့တဲ့စကားတွေပါပြီးခဲ့တဲ့နှစ်ဩဂုတ်လကမြန်မာနောင်းနဲ့အင်တာဗျူးမှာပြောခဲ့တာဖြစ်ပါတယ်သူပြောခဲ့တဲ့ညီညွတ်ရေး၃ချက်ထဲကအတွေးခေါ်ညီညွတ်ရေးအချက်ဟာ88အရေးတော်ပုံမှာရရှိခဲ့တယ်ဒါပေမဲ့ကျန်တဲ့ချက်ဖြစ်တဲ့အဖွဲ့အစည်းညီညွတ်ရေးနဲ့လုပ်ငန်းညီညွတ်ရေးအပိုင်းမှာတော့အားနည်းခဲ့တယ်လို့လည်းကိုချင်းမီကသုံးသပ်ပြခဲ့ပါတယ်။အတွေးခေါ်ညီညွတ်ရေးဆိုတာစစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ချေမှုန်းရေးလို့နားလည်တယ်။အခုຫນွေဦးတော်လှန်ရေးမှာအာဏာယူပြီးတိုင်းပြည်အာဏာကိုအတင်းအဓမ္မလူယူခဲ့တဲ့စစ်တပ်ကိုတတိုင်းပြည်လုံးကလက်မခံဘဲတော်လှန်မယ်ဆိုတဲ့အတွေးခေါ်မှာအားလုံးတသဘောတည်းတူညီကြတယ်။ငါတို့မှငါတို့ရွေးချယ်ထားတဲ့ခေါင်းဆောင်တွေနဲ့ကိုယ်စားလှယ်တွေရှိလျက်နဲ့အခုလိုတိုင်းပြည်အာဏာကိုလက်နက်အားကိုးနဲ့လူယူခဲ့တဲ့အကြမ်းဖက်အာဏာသိမ်းစစ်ကောင်းဆောင်တွေရဲ့လုပ်ရက်ကိုလုံးဝလက်မခံနိုင်ဘူးဆိုတဲ့ခံယူချက်အတွေးခွန်နဲ့တော်လှန်နေကြတယ်။မတရားအာဏာလူယူထားတဲ့စစ်အုပ်စုကိုတော်လှန်ရမှာလက်နက်ကင်တော်လှန်မှုဆုံးဖြတ်ခဲ့ကြတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဆိုတဲ့အဖွဲ့အစည်းတွေပေါ်ထွက်လာတယ်။ဒီမတိုင်မီကပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရNUG ဆိုတဲ့အဖွဲ့အစည်းတွေထပ်ပေါ်ခဲ့တယ်။ဒါတွေကတော်လှန်ရေးအဖွဲ့အစည်းတွေဖြစ်ပြီးဒီအဖွဲ့အစည်းတွေကြားညီညွတ်မှုကတော်လှန်ရေးအောင်မြင်မှုရဲ့တော့ချဲလို့ဆိုရမယ်။ဒီအဖွဲ့အစည်းတွေကြားတနည်းပြောရရင်တော်လှန်ရေးအဖွဲ့အစည်းတွေကြားချိတ်ဆက်လှုပ်ဆောင်မှုဟာလုပ်ငန်းညီညွတ်မှုဖြစ်တယ်။တစ်ခုနဲ့တစ်ခုကြားချိတ်ဆက်ပေါင်းကူးလှုပ်ဆောင်မှုသွက်လက်မြန်ဆန်လေးတော်လှန်ရေးအောင်မြင်မှုမြန်ဆန်လေးဖြစ်မယ်။ဒီတော့တော်လှန်ရေးအဖွဲ့အစည်းတွေကြားချိတ်ဆက်လှုပ်ရှားမှုအပိုင်းကိုကြည့်ရင်အားကောင်းတဲ့အပိုင်းတွေရှိသလိုအားနည်းတဲ့အပိုင်းတွေလည်းတွေ့ရတယ်။နိုင်ငံခြားဆက်သွယ်ရေးပိုင်းဘဏ္ဍာငွေရှာဖွေရေးပိုင်းစတဲ့အပိုင်းတွေမှာအောင်မြင်တယ်လို့ယူဆရတဲ့သတင်းတွေဖတ်ရကြားရတယ်။ကျန်းမာရေးနဲ့ပညာရေးကဏ္ဍတွေမှာလည်းအထိုင်လျောက်ထောက်ကူပေးနေနိုင်တာလို့မြင်ကြားသိနေရတယ်။ပြည်တော်စုလွှတ်တော်ကုစားပြုကော်မတီနဲ့နိုင်ငံခြားရေးဝန်ကြီးဌာန၊စီးပွားရေးဌာန၊လူ့အခွင့်အရေးဌာန၊တယံဇာတဝန်ကြီးဌာနစတဲ့ NUG လက်အောက်ကဝန်ကြီးဌာန18ခုတို့တွေ့ဆုံဆွေးနွေးကြဆိုတဲ့သတင်းတွေလည်း CRPH page မှာမကြာခဏဖတ်ရတယ်။လက်နက်ကင်တော်လှန်ရေးမှာအဓိကကြတဲ့စစ်လက်နက်ထောက်ခုပေးရေးအပိုင်းမှာတော့အားနည်းချက်ရှိနေတာတွေ့မြင်ကြားသိနေရတယ်။ဒေသအလိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေဟာတောင်ပေါ်မြေပြတ်မကျန်းကိုနီးကိုဟန်နဲ့လက်နက်တီးထွင်ထုတ်လုပ်တက်စင်အသုံးပြုနေကြရတယ်။တိုင်းရင်းသားဒေသတွေမှာလက်နက်ထောက်ကူမပေးတာလားဆိုတော့မချစ်မရဲပြောဆိုတဲ့ကြားရတယ်လို့လက်နက်သာတက်ဆင်ပေးရင်တော်လှန်ရေးအောင်မြင်တာကြားပြီးဆိုတော့ကြုံဝါတယ်လဲကြားရတယ်။ဒါတွေကအဖွဲ့အစည်းညီညွတ်မှုနဲ့လုပ်ငန်းညီညွတ်မှုအပိုင်းမှာအားနည်းချက်တွေရှိနေကြောင်းဖော်ပြနေတဲ့အချက်တွေပါပဲ။ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့ဇူလိုင်9ရက်သတင်းထုတ်ပြန်ချက်မှာအခုလိုဖတ်ရတယ်။အမျိုးသားညီညွတ်ရေးဆိုရကာကွယ်ရေးဝန်ကြီးဌာနအနေနဲ့2022ခုနှစ်မေလအထိနေရာဒေသအတီးဒီမှမိဘပြည်သူများရဲ့စစ်အာဏာရှင်စနစ်အမြန်ဆုံးအမြင့်ဖြတ်နိုင်ဖို့အတွက်ကာကွယ်ရေးဝန်ကြီးဌာနသို့တိုက်ရိုက်ထောက်ပံ့ပေးပို့ငွေနဲ့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရှာဖွေလျက်ရှိတဲ့ဗန်နာရန်ပုံငွေများမှစုစုပေါင်းအမေရိကန်ဒေါ်လာ44သန်းကျော်လက်ခံရရှိခဲ့ပြီးပုံပါအတိုင်းသက်ဆိုင်ရာကဏ္ဍများလိုက်ခွဲဝေထောက်ပံ့သုံးစွဲခဲ့ပြီးဖြစ်ပါတယ်ဒီငွေကြေးပမာဏဟာကာကွယ်ရေးဝန်ကြီးဌာနမှတိုက်ရိုက်ခွဲဝေအသုံးချနေရတဲ့ဘန်နာရန်ပုံငွေပမာဏလိုအပ်ချက်နဲ့နှိုင်းယှဉ်မယ်ဆိုရင်ရန်ပုံငွေမြောင်များစွာထပ်မံလိုအပ်လျက်ရှိနေသေးတဲ့အပြင်အခုချိန်ဟာတော်လှန်ရေးအတွက်ရေချိန်မြင့်တဲ့ကာလကိုရောက်နေပြီဖြစ်တဲ့အတွက်အဓိကကျတဲ့ဘန်နာရန်ပုံငွေများအချိန်မီဖြည့်တင်းနိုင်ဖို့ရာမိဘပြည်သူတွေအနေနဲ့တော်လှန်ရေးအောင်စိတ်ထက်သန်စွာနဲ့ NUG အစိုးရရဲ့ဘန်နာရန်ပုံငွေရှာဖွေရေးလုပ်ငန်းစဉ်တွေမှာဆက်လက်ပြီးစွမ်းသမျှကူကြလှူကြထောက်ပံ့ပါဝင်ပေးကြဖို့လေးစားစွာနဲ့မေတ္တာရက်ခံတိုက်တွန်းလိုက်ပါတယ်ငွေကြေးခွဲဝင်မှုအပိုင်းကိုကြည့်လိုက်တော့လက်နက်ခဲရံနဲ့စစ်စင်ရေးအသုံးစရိတ်က62ရာခိုင်နှုန်းကျော်နဲ့အများဆုံးသုံးစွဲထားတာတွေ့ရတယ်။တနက်ပင်လည်းဝယ်ယူထောက်ပံ့ပေးထားတယ်။ခဲရံဘလောက်ထောက်ပံ့ပေးထားတယ်ဆိုတာမျိုးတည်တည်ကြကြပြောနိုင်တယ်ဆိုရင်တော့ပိုရှင်းတာပေါ့။တချို့လဲပြောကြတာတွေရှိတယ်။ကိုယ့်လက်နက်အင်အားကိုလှုပ်ဝက်ထားတာကောင်းတယ်ဆိုတာမျိုးပေါ့။တကယ်တော့ဒါကဘာမှပြဿနာမရှိပါ။နိုင်ငံတွေရဲ့ကြီးရေးလေးစစ်အင်အားကိုအကြမ်းဖျင်းတော့အွန်လိုင်းပေါ်မှာရှာဖွေနိုင်တာကြီးပါပဲ။
စစ်တီအင်အားကနေလေရင်အမျိုးအစားလိုက်အစီအစ်ထိတိကျတာကြီးပါပဲအဲဘသူတွေကဘလို့ချင်းထည့်လိုက်တယ်မသိ PDF တွေမှာလက်နက်အင်အားဘလောက်ရှိတယ်ဆိုတာတည်သွားရင်ပဲတော်လန်ရေးရှုံတော့မလို့တချို့လဲပြောနေစုံနေကြတာလိုင်းပေါ်မှာတွေ့ရတယ်တချို့ဒေတာလိုက်တက်ဖွဲ့လေးတွေတောင်မှပဲသူတို့မှာမောင်းမြန်နှစ်လက်ပဲရှိပါတယ်သုံးလက်ပဲရှိပါတယ်NUG ကာကွယ်ရေးကလက်နက်ထောက်ပံ့ပေးကြပါဆိုတာမျိုး live stream ပြီးပြောနေတာမျိုးကမှတကယ်အနေအများတာပါမရှိမှန်းသိတော့ရဲရဲတင်တင်လာတိုက်ရဲပြီပေါ့ဒါကြောင့်ပြောရမယ်ဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့လက်နက်ဘလောက်ဝင်းချင်းဝယ်ယူတက်ဆင်ထားနိုင်ပါပြီလို့အကြံဖြင့်ထုတ်ပြန်တာမျိုးဟာအနေအမရှိနိုင်သလိုအလူငွေတွေနဲ့ပတ်သက်ပြီးပို့ပြီးလဲပွင့်လင်းမြင်သာမှုရှိတယ်လို့ပြောရမှာပါမြေပြင်ဒေါ်လာရေးအဖွဲ့တွေကြားသိရတာတချို့ကတနတ်တံပိုးတွေဈေးမြင့်လာတယ်လက်နက်ပွဲစားလူလိန်တွေလည်းခြေရှုပ်နေကြတယ်။တချို့သောအဖွဲ့အစည်းတွေလက်နက်ဝယ်ယူရမှာအလင်ခံလိုက်ရတယ်။စတဲ့သတင်းများလည်းထွက်ပေါ်နေပါတယ်။ဒီသတင်းတွေကိုလည်းတာဝန်ခံမှုတာဝန်ယူမှုရှိရှိနဲ့တုံ့ပြန်ဖြေရှင်းဖို့လိုပါတယ်။စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်မယ်ဆိုတဲ့အတွေးခေါ်ညီညွတ်ရေးအောက်မှာပြည်သူအလုံးတက်တဲကြွကြွပါဝင်နေပြီး2021နှွေဦးတော်လည်ရေးမှာပြည်သူပါဝင်မှုက88အရေးတော်ဝန်ထပ်သားပါတယ်။ဒါကြောင့်အဖွဲ့အစည်းညီညွတ်မှုပိုင်းနဲ့လုပ်ငန်းညီညွတ်မှုအပိုင်းကိုချိန်ခွင်ရှာပြန်ချိန်ညှိဖို့လိုမလားဆိုတာကိုတော့တော်လည်ရေးဦးဆောင်အဖွဲ့အစည်းတွေချင်းချင်းလှုပ်ဆောင်ကြရမှာဖြစ်ပါကြောင်း88အရေးတော်ပုံကာလအခါသမယမှာကြီးညာမောင်းထုလိုက်ရပါတယ်။စာရေးသူလေးဆန်းဝင်းရဲ့88အရေးတော်ပုံအခြေပြုထုလိုက်တဲ့မောင်းဆိုတဲ့စာမကိုကျွန်တော်ຫນွေဦးမောင်ကတင်ပြပေးခဲ့တာပါ။